ောင်တို့အင်းစိန်ထောင်နောက်တောင်ထောင်မန္တလေးပေါ့နော်အဲဒီလိုနေရာတွေမှာကျွန်တော်တို့တိထားရတဲ့လောက်ထိတာဒါနိုင်ငံချင်းသားတယောက်မှမပါဘူးဒါပေမဲ့အဲ့ထဲကမှဘာလို့ပါလဲဆိုတော့ကျွန်တော်ဒီရေလုံးကဒီစီမံကိန်းနဲ့ဗန္ဒာယုတ်ဝင်ကြီးဟောင်းပေါ့နော်ဦးကျော်ဝင်းကရမဲတင်းထောင်ကနေပြီးတော့လွတ်တယ်ဆိုတာတော့ကျွန်တော်တို့သိတယ်ဒါကသူကတော့သိကြတယ်ပေါ့နော်အဲလောလောဆယ်အခြေအနေသိတာတော့သူတယောက်ပဲလွတ်တယ်ဆိုတာကျွန်တော်ကြားသေးတယ်ညော်နေတဲ့သူတွေကိုလည်းသူကစိတ်ဒုက္ခပေးလိုက်တာပဲဒါကတော့သိကြတယ်သူကျွန်တော်တို့ကတော့ဒီလွတ်ပေးခြင်းမလွတ်ပေးခြင်းဆိုတာထဲစေုပ်စုသူလို့သူလောက်တာကိုပဲကျွန်တော်တို့လည်းကျွန်တော်ကိုအလုပ်ကိုကိုလောက်ကြရမှာပဲပေါ့နော်ဒီပေါ်မှာဘာမှစိတ်မကောင်းဖြစ်နေစရာတွေကျွန်တော်တို့ဟိုညော်လင့်နေတာတွေတပီးပေါ့ဗျာဒီစေုပ်စုပါရန်နာပြတ်တယ်လို့ကျွန်တော်တို့တော်နေအင်အားကြီးတွေကလည်းရန်နာစီပြတ်ဖို့အရေးကြီးတာပေါ့နော်ကျွန်တော်ဒီလေနိုင်ငံကြီးအရာစမ်းသချင်းလို့လွတ်ပေးတာမဟုတ်ဘူး။တော့ထောင်စည်းစည်းမှသူတို့ကဘာလုပ်လာလဲဆိုတော့ထောင်ပိုင်လေးကဥဆောင်ပြီးတော့အပွက်တစ်ပွက်ပွက်တယ်။ပွက်ပြီးတော့နိုင်ငံကြီးတွေထောင်ထဲမှာစမ်းသပြတာတို့သပိတ်မောက်တာတို့ဟုတ်ပြီနော်။အဲ့လိုမျိုးတွေကိုသူတို့ကဖြိုခွင်းဖို့အတွက်ကိုသူတို့အဖွဲ့တွေပွက်ပြီးတော့အခုခင်းနေညမနှစ်ဆက်နေတယ်ပေါ့နော်။အဲ့ဒီပုံမှာအထူးဆုံးရင်မကင်းဖြစ်မိတာကတော့အဲ့ဒီနိုင်ငံကြီးအားလုံးရဲ့ထောင်စည်းစည်းမှရှိတဲ့နိုင်ငံကြီးအားလုံးရဲ့အဲ့ဒီကျမကြီးပေါ့ဗျာနော်နောက်တော့အသက်အန္တရာယ်ပေါ့နော်အဲ့ဒါကိုတော့အထူးဆုံးရင်မဖြစ်မိတယ်တကယ်လို့များတစုံတရာဖြစ်လာခဲ့သည်ရှိတော့နော်အချမ်းမဲ့စစ်ကောင်စီရဲ့ဟောက်ပြီးတော့တာဝန်သားလေးဖြစ်တယ်